အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စုံတော့ဟာဂျူလီနဲ့ညနေဖုံးစုအမျိုးသမီးပဟေလီလို့အမည်ရသောဘာသာပြန်စုံတော့ဇာလံအစအဆုံးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာစာရေးဆရာမကြီးအဂသာခရစ်စတီရဲ့စုံတော့ဝတ္ထုဇာလံတို့လေးကိုစာရေးဆရာကျော်ကျော်ကဘာသာပြန်ရေးသားခဲ့ခြင်းဖြစ်ပါတယ်ဟုတ်ကဲ့ဇာလံလေးကိုစတင်လိုက်ရအောင်နော်ဆုံးတော်ကြည့်ပွားရောစိတ်တိုင်းမကြပဲမကြေမနက်ဖြစ်နေတာဟာအတော်ကြာလာပြီဆိုတာကိုကျွန်တော်သတိထားမိပါတယ်ကျွန်တော်တို့မှာစိတ်ဝင်စားစရာအမှုဆန်းဆန်းဖြည့်ရှင်းပေးရန်မရှိခဲ့တာကလည်းကြာခဲ့ပါပြီအထူးသဖြင့်ကျွန်တော်မိတ်ဆွေကြီးဟာသူ့ရဲ့အံ့ဩလောက်တဲ့ညံစွမ်းနဲ့ထူးထူးခြားခြားသိမြင်တတ်တဲ့အရေးသွေးတို့ကိုထုံထုံအသုံးချရလောက်တဲ့ရှုပ်ထွေးခက်ခဲသောအမှုကိစ္စတို့ကိုမကြုံတွေ့ရတာကြာနေပြီဖြစ်ပါတယ်ယနေ့မနေ့မှသူကသတင်းစာကိုဖတ်ပြီးတာနဲ့ပြစ်ချလိုက်ပြီးစိတ်ပြက်စွာညှဉ်းညူလိုက်တာဟာကြောင်တကောင်ဒေါသမှန်ထသလားလို့ထင်မှတ်ရပါပြီလေသူတို့ကျုပ်ကိုကြောက်နေကြတယ်ဟစ်စတင်ရဲ့ခင်ဗျားတို့အင်္ဂလန်ကရာဇဝတ်ကောင်တယ်လေကြောင်ရှိရင်ဒိန်ခဲနာမကတ်ရဲတဲ့ကြွက်ကလေးတွေလိုပေါ့ဗျာဟာဂျူလီရဲ့စကားကြောင့်ကျွန်တော်မပြုံးမဲမနေနိုင်အောင်ဖြစ်သွားပြီသူတို့တွေကအတော်များများကတော့ခင်ဗျားရှိနေတယ်ဆိုတာတော့သိကြမယ်မထင်ဘူးမစ္စတာဟာဂျူလီရဲ့ဒါလို့ကြည်စေလိုက်ပါတယ်ဟာဂျူလီကကျွန်တော်ကိုအပြစ်တင်လိုဟန်နဲ့ကြည်ပါလေ။သူကတကဘာလုံးကဆုံတော့ကြီးဟာဂျူလီပွိုင်တော်ဆိုတဲ့အကြောင်းကိုတွေးတော်ပြောဆိုနေကြရဲလို့ထင်မှတ်ထားတဲ့သူဖြစ်ပါတယ်။အမှန်အားဖြင့်လည်းသူဟာလန်ဒန်မှာသူ့နာမည်ကြော်ကြအောင်ဆွမ်းဆောင်နိုင်ခဲ့သူဖြစ်ပါတယ်။ဒါပေမဲ့ဒုစရိုက်လောကမှာသူ့ကိုထိတ်လန့်ကြောက်ရွံ့နေကြရလောက်အောင်တော့နာမည်ဆွမ်းထက်နေတယ်ဆိုတာကျွန်တော်အဖို့ယုံကြည်ရန်တော့ခက်ခဲလှပါတယ်။တနေ့ကနေကင်းကြောင်တောင်ဘုံလန်းထဲမှာရေရနာဆိုင်ဖောက်သွားတာပဲနဲ့လေဗျာ။ကျွန်တော်ကမိလိုက်တော့ဟာဂျူလီကတည်တည်တတ်တတ်အကွက်ချပြီးလှုပ်သွားတာပေါ့ဒါကကျုပ်ရဲ့ line မဟုတ်ဘူးလေဗျာချိန်ချောင်းနေထမ်းလာတဲ့သူတယောက်ကရတနာဆိုင်မှန်ကိုထိုးခွဲလိုက်ပြီးတော့အဖိုးတန်ရတနာတွေလက်တဆုပ်ယူပြီးပြေးတယ်တာဝန်သိတဲ့သူတွေဝိုင်းဖန်ကြတော့မိတာပေါ့ရဲရောက်လာတော့ရတနာတွေနဲ့အတူလက်ပုလက်ချံမိတယ်လေရဲစခန်းခေါ်သွားပြီးစစ်လေစစ်တော့ရတနာတွေကအတုတွေဖြစ်နေတဲ့သူ့ကိုဝိုင်းဖန်တဲ့တာဝန်သိပြည်သူတွေထဲမှာကသူ့ပါတနာလည်းပါနေတာကိုဗျာအဲ့ဒီမှာလက်ပြောင်းလက်လွှဲလုပ်ပြီးအတုတွေနဲ့လဲလိုက်တာပေါ့သူကထောင်ချခံမယ်လေပြန်လွတ်တဲ့အခါဝေစုတော်တော်များများရမှာကိုဗျာစိတ်ကူးကတော့လည်းတိတ်မခေဘူးလို့ဆိုရမယ်ဒါပေမဲ့ကျုပ်သာဆိုရင်တော့သူ့ထက်ကောင်းအောင်လုပ်နိုင်ပါရဲ့ဗျာတခါတလေတော့လေကျုပ်ဆုံတော့ဖြစ်နေတာကဝမ်းနဲ့ရမလို့လို့ပဲဟစ်စတင်ကြီးအပြောင်းလဲအနေနဲ့ဥပဒေနဲ့စန့်ကျင်ဘက်အလုပ်ကလေးများလုပ်ရင်ကောင်းမလားလို့အော်ခင်ဗျားကလည်းပြောတော့မယ်ဟာဂျူလီရဲ့အမှုထောက်လိုက်ရမှာတကယ်တော်တဲ့စုံတော့ဖြစ်နေပြီတော့များဟုတ်ပါတယ်ဟစ်စတင်ဒါပေမဲ့အဲ့ဒီလိုထောက်လိုက်ရအောင်အခုဘာအမှုရှိလို့လဲဗျာကျွန်တော်လည်းဘာမှမပြောဘဲသတင်းစာကိုကြောက်ယူလိုက်ပါတယ်ပြီးတော့သူကိုဟောဒီမှာဗျာအင်္ဂလိပ်အမျိုးသားတယောက်ဟော်လန်မှာခက်ဆန်းဆန်းအသက်ခံရတယ်ဆိုပါလားဒီလိုပြလိုက်တော့ဟာဂျူလီကဒီလိုပဲဖြစ်တတ်ကြတာပါပဲနောက်တော့လေသူ့ဘာသာအစားမှပြီးဆုံးသွားတာမျိုးဖြစ်လာမှာပါပဲလေခင်ဗျားကတော့မဖြစ်ဖြစ်ညင်းညင်တာကိုဗျကျွန်တော်ဒီလိုပြန်ပြောလိုက်စင်မှာသူကပရင်းပေါက်ကနေလမ်းထဲကိုငုံကြည့်နေပါတယ်ဒီနောက်မှာသူကဟောဒီမှာပြုတ်ဝတ္ထုတွေထဲမှာမျက်နှာဖုံးစုအမျိုးသမီးဆိုတာမျိုးတက်ရောက်တော့လာနေပြီဗျလေကားကတော့တက်လာနေပြီကျုပ်တို့အမှုတွေဖြစ်ဖို့များတယ်စိတ်ဝင်စားစရာအမှုတစ်ခုရပြီထင်တယ်ပြုတ်ဒီလို main ကလေးတယောက်ကကိစ္စကြီးကြီးမရှိဘဲသူ့မျက်နှာကိုဇာပဝါဖုံးလာမှာတော့မဟုတ်ဘူးဗျနောက်တစ်မိနစ်မှာကျွန်တော်တို့ရဲ့ဧည့်သည်ဟာအဲကန်းလေးကိုရောက်လာပါတယ်။ဟာဂျူလီပြောသလိုပဲအမျိုးသမီးကမျက်နှာကိုလုံလုံချုံချုံဖုံးထားပါတယ်။ပဝါနဲ့ကိုမဖယ်ပဲသူ့ရုပ်သွင်ကိုမခံမှန်းနိုင်ပေမဲ့လည်းထူပဝါမရှိတော့တဲ့အခါမှာအမျိုးသမီးဟာဟာဂျူလီရဲ့မှန်းချမ်းနဲ့ကန့်ညီအောင်လှပနေကြောင်တွေ့ရပါတယ်။လွန်စွာချောမောပြီးတော့သပင်ကောင်းကောင်းနဲ့မျက်လုံးပြများရှိပါတယ်။ခိုက်ရိုးရိုးနဲ့တံမိုးကြီးတဲ့အဝတ်စင်တို့ကြောင့်အထက်တန်းဟွာမှဖြစ်ကြောင်မြင်မြင်ချင်းသိနိုင်လောက်ပါတယ်။လူကြီးမင်းဟာဂျူလီပွိုင်တော်ရှင်အမျိုးသမီးကငြင်းသာပြီးကြည်လင်တဲ့အတန်နဲ့ပြောပါတယ်။ကျမအကြီးကျယ်ဒုက္ခတွေ့နေရပါတယ်။ရှင်ကျမကိုကူညီနိုင်လိမ့်မယ်လို့စိတ်ချလက်ချမယုံနိုင်သေးပေမဲ့ရှင်ရည်ချင်းကိုကျမမကြာခဏကြားခဲ့ရတယ်ဆိုတော့နောက်ဆုံးမျှော်လင့်ချက်အနေနဲ့စိတ်တုံ့ချပြီးလာခဲ့တာပါပဲ။မဖြစ်နိုင်တဲ့ကိစ္စတစ်ခုဖြစ်လာအောင်လုပ်ပေးပါလို့တောင်းပန်ပါတယ်ရှင်။ဒီအခါမှာဟာဂျူလီကကျုပ်ကလည်းမဖြစ်နိုင်တဲ့ကိစ္စဆိုတာဒီကိုမှသဘောချတတ်တာပါပဲ။ကဲဆက်တာပြောပြီးတော့မိန်ကလေးဒါပေမဲ့လေဧည့်သည်မိန်ကလေးဟာစွတ်စွန်ဆန်ဆန်ဖြစ်နေပါတယ်
ဖူးမွေလင်းလင်းပြောမှဖြစ်မယ်မင်းကလေးရဲ့ဟာဂျူလီကတိုက်တွန်းလိုက်ပါတယ်ဘယ်လိုအချက်မျိုးဖြစ်ဖြစ်ချန်ထားလို့မသိမ့်ဘူးကွယ်ဟုတ်ပါပြီကျမရှင်ကိုယုံကြည်လိုက်ပါပြီလေဒီမီလီဆင်မော်ဂန်ဆိုတာကြားဘူးမှာပေါ့နော်ထိုစကားကြောင့်ကျွန်တော်စိတ်ဝင်စားစွာကြည်လိုက်မိပါတယ်ဆော့ချန်ယာနယ်စားလေးနဲ့လေဒီမီလီဆင်တို့ရဲ့စိတ်ဆက်မင်္ဂလာသတင်းထွက်ခဲ့တာဟာရက်ပိုင်းမျှသာရှိပါသေးတယ်သူမဟာအမျိုးအနွယ်မြင့်ပင်မဲ့လဲငွေကြေးချို့တဲ့တယ် Iris လူကုန်တန်တူရဲ့ပင်စမာသမီးဖြစ်ပါတယ်ဆော့ချန်ယာနယ်စားလေးကတော့အင်္ဂလန်ရှိထင်ရှားသူများတွေမှာတူဦးဖြစ်ပါတယ်ကျမလေဒီမီလီဆင်ပါပဲမင်းကလေးကဆက်ပြောပါတယ်ကျမစိတ်ဆက်တဲ့တဲ့ရင်ကိုရှင်တို့ဖတ်ပြီးကြရောပေါ့အမှန်မှာတော့ကျမဟာအပျော်ဆုံးမင်းကလေးတယောက်ဖြစ်ဖို့ပေါ့ရှင်ဒါပေမဲ့လူကြီးမင်းရယ်ကျမမလူတာမလွန်းတာအချက်အသေးသေးရောက်နေရပြီရှင်လာဗင်တန်ဆိုတဲ့လူတယောက်ကအိုးကျမဘယ်လိုပြောရမှန်းတော့မသိတော့ပါဘူးရှင်ကျမအရင်ကရေးခဲ့ပူတဲ့စာတစ်စောင်ရှိတယ်အဲ့ဒီတော့ကကျမအသက်16နှစ်ပဲရှိသေးတယ်အဲ့ဒါကိုသူကစာကအဲ့ဒီလာဗင်တန်ဆိုတဲ့လူစီကိုမင်းကလေးကရေးပို့ခဲ့တာလားသူမစကားမဆုံးခင်မှာဟာဂျူလီကဖြတ်ပြီးမေးပါတယ်မဟုတ်ဘူးရှင်လာဗင်တန်စီကိုမဟုတ်ပါဘူးစစ်သားလူငယ်တယောက်စီကိုရေးခဲ့တာပါကျမတန်ရုံးစင်ထားခဲ့ဘူးတဲ့သူပါရှင်သူကစစ်အတွင်းမှာကြာဆုံးသွားခဲ့ပါတယ်အော်အော်နားလည်ပြီဟာဂျူလီကကျဉ်းနာစွာပြောလိုက်ပါတယ်မင်းကလေးကလည်းဆက်ပြီးပြောပါတယ်အဲ့ဒီမှာအပွင့်ပွင့်လင်းလင်းရေးထားတာတချို့ပါနေတယ်ရှင်ဆူဆူဝဝတော့လည်းမဟုတ်ပါဘူးဒါပေမဲ့မသိတဲ့လူတယောက်ဖတ်မိရင်အတိတ်ပဲကောက်လွဲစရာတွေဖြစ်နေတာကိုသဘောပေါက်ပါပြီအခုအဲ့ဒီစာကမစ္စတာလာဗင်တန်ဆိုတဲ့သူလက်ထဲမှာရောက်နေတယ်ဆိုပါတော့ဟုတ်ပါတယ်ရှင်သူကအဲ့ဒီစာကိုကင်ပြီးကျမကိုချင်းချောက်နေပါတယ်ငွေတွေမတန်တဆတောင်းပြီးငွေမပေးရင်စာကိုနေစားလေးစီပို့လိုက်မှာတဲ့ငွေရလည်းဘလို့မှမဖြစ်နိုင်အောင်တောင်းတာပါရှင်တော်တော်ရုံမှလုံးနေကောင်းမယ်ဒါကတော့ကျွန်တော်စိတ်မထိန်နိုင်ဖြစ်ပြီးဝင်ပြောလိုက်ခြင်းဖြစ်ပါတယ်ဒီနောက်မှာဟာဂျူလီကလေဒီရဲ့ခင်မုန်းလောင်းကိုအပြစ်မှန်ရှင်းပြပြီးတောင်းပန်လိုက်ရင်ပူမကောင်းမိဘူးလားအဲ့ဒီလူတော့ကျမမလုံဝံ့ဘူးလူကြီးမင်းနေစားလေးကဒီကိစ္စမျိုးမှာသဘောထားတင်ပါတယ်ရှင်သမွန်တူရာရောတန်တရာရောပေါင်းပြီးအဆိုးဆုံးကိုယုံသွားတော့မှာပါကျမတို့စိတ်ဆက်ထားတာချက်ချင်းဖျက်လိုက်ရမှာပဲဒါလည်းဟုတ်ပြီမှာပေါ့ဟာဂျူလီကလည်းဂယုဏတတ်ဟန်နေပဲပြောပါတယ်ဒီတော့ဗျာလေဒီကကျွန်တော်တို့ကိုဗာမြလှုပ်ပေးစီချင်တာလေကျမကတော့လာဗင်တန်ကိုရှင်းနဲ့လာဆွေးနွေးဖို့ပြောမယ်လို့စိတ်ကူးတယ်လူကြီးမင်းကိုဒီကိစ္စအတွက်ကျမရဲ့ကိုယ်စားလှယ်လို့ပြောလိုက်မယ်။လူကြီးမင်းပြောရင်တော့ तू တောင်းတဲ့ငွေကိုလျှော့ပေးခြင်းလျှော့ပေးမှာပါ။ तू ကဘလောက်များတောင်းတာရော။ပေါင2000နဲ့ရှင်။လုံးဝမဖြစ်နိုင်တဲ့ငွေပဲ။ကျမအတွက်ပေါင1000တော့မလွေလှပါဘူး။ဒါဖြင့်လေလာမယ့်မင်္ဂလာအခမ်းအနားအကြောင်းပြုပြီးငွေချေးမယ်ဆိုရင်ရနိုင်စရာတော့ရှိပါသေးတယ်။ဒါပေမဲ့လေကွာ။ဒီလူတောင်းတဲ့ငွေရဲ့တစ်ဝက်လောက်ရဖို့တောင်ခက်လိမ့်မယ်ထင်ပါတယ်။နောက်ပြီးတော့ပြောရရင်ဒီလိုတောင်းတဲ့ငွေကိုပေးလိုက်တာကိုကျွန်တော်တော့လုံးဝမကြိုက်ဘူး။ကဲဒီတော့အဲ့ဒီလာဗင်တန်ဆိုတဲ့လူကိုသာလွှတ်လိုက်ပါ။ဟာဂျူလီပွိုင်ရော့ရဲ့ပါနတ်တဲ့နီးဖြူဟာကို तू သိသွားရအောင်ပေါ့။ဒါနဲ့အဲ့ဒီစာကို तू တဘာတည်းယူလာလိမ့်မယ်လို့မင်းကလေးကထင်လား။မင်းကလေးကခေါင်းခါပြပါတယ်။ယူလာမယ်မထင်ဘူးရှင်။ तू ကတိတ်တရိကြီးတဲ့သူပဲ။ဟုတ်ပြီလေ။သူ့စီမှာစာရှိနေတာတော့သိကြပါတယ်နော်။ကျမသူ့အိမ်သွားတော့ကစာအုပ်ထုတ်တောင်ပြပါတယ်ရှင်။လေဒီကသူ့အိမ်သွားခဲ့တယ်ဟုတ်လားဒါတော့မလုပ်သင့်တဲ့ကိစ္စပဲဟုတ်လားရှင်ကျမတော့မသိတော့ပါဘူးစိတ်ဆိတ်ဆင်းရဲနေရတာ ਨੇ တွားတောင်းပန်လိုက်ရင် तू နောက်ဆုတ်မလားလို့ပါအိုးဒီကဘာပေါ်မှာလာဗင်တန်လိုလူမျိုးဟာတောင်းပန်တာလောက်နဲ့အလျှော်ပေးရမရှိဘူးဗျာဒီစာအပေါ်လေဒီဘလောက်အရေးတကြီးသဘောထားတယ်ဆိုတာဝန်ခံတယ်လို့တောင်ဖြစ်သွားသေးတယ်ဒါနဲ့အဲ့ဒီပုဂ္ဂိုလ်ကဗမာနေတာတော့ဝင်းဘယ်ဒန်ကဘူနာဗီစတာမှာပါကျမအဲ့ဒီကိုညမှောင်မှာသွားတာပါရှင်ဟာဂျူလီလည်းစိတ်ပျက်စွာညှိနှိုင်းမိပါတယ်ဒီနောက်မှာလေဒီကဆက်ပြီးပြောပါတယ်နောက်ဆုံးတော့ကျမရဲကိုတိုင်လိုက်မယ်လို့ပြောလိုက်တယ် तू ကတော့ပမာမခန့်နဲ့ရဲနေတာပါပဲရဲကိုတိုင်ခြင်းရင်လေလေဒီတဘောတဲ့ဟုတ်တယ်လေလေဒီဒါမျိုးကရဲနဲ့ပတ်သက်တာမှမဟုတ်ပဲကိုဒါနဲ့လေ तू ကဆက်ပြောသေးတယ်ရှင်လေဒီဟာဒီထက်ပိုပြီးအသိဉာဏ်ရှိမှာပါတဲ့စာအုပ်ကြည့်ခြင်းရင်တော့ဟောဒီမှာလို့ပြောပြီးသူကတရုတ်ပဟေလီတစ်တာလိုမျိုးတစ်သားဘူးလေးတွေကနေစာအုပ်ထုတ်ပြတယ်။ကျမသူ့လက်ထဲရအောင်လူယူဖို့စ조사ခဲ့ပါသေးတယ်။ဒါပေမဲ့မရပါဘူး။သူကစာအုပ်တစ်တာလေးတွေပြန်ထည့်ပြီးဒီမှာလုံခြုံစိတ်ချရတယ်ဆိုပြီးတော့နောက်လိုက်သေးတယ်။ဘယ်သူမှမတွေ့နိုင်တဲ့နေရာမှာတင်းထားတာပါလို့ပြောတယ်ရှင်။ကျွန်တ
cuma kan yang kita biru lezi um ya siwe biru cilek dia. Tahu tu mienya kau kah biji ni le? Di tepu kau ni ni asih barai le. Elu biru dia. Oh, luji me ye. Di luha teh jomu kau ni tu babe. Cuma aku ni memang hula asih. Kau ni babe, api wala secara thalai barai le. Ni lantak kuku, tui gu tui maba. Haju liga ama kan lai bi. Lady Millie Singh liga outi lai pu barai. Tu ama kan lai pemele. Cenok si teh maro, meluai icha meluai lu temi barai. Cenok temi jadi tu gu piu piari ka. Haju liga pienya zua kau ni bi. Memari, piaro masih di bawah. Laughing dance surat tu ga, kong kong oposisi ni dah gu. Lolo si maro tu cokluan ni mu nilan siam ia bi pieni de. Tuke tu haju liga si pia alio hane piu barai. Tony ni lembai ma, Mr. Laughing dance ga cenok ru gu latui barai. Tolu gu yang si kau ni lu Lady Millie Singh piu ge dah ha. Aman bawa, jono rama tugu liga bukan di kancah pilai cincin, cincin pikai bawa. Tuga sengaja hampane, haju liye hendak ni cari sekali gu piye piu bawa. Tugu tu long ye bawa, pugu dia tu pun sesang ye bawa. Haju li pula, karai lu mahupe, tu suai li piu kue ni dulu temai ya bawa. Haju li gu ciara, angin ni burung bo bawa. Keh, macam tu. Lavin tengah tu auto gu yusau mi, piannya hampir yang piao bare. Cepat piao ni dah luar ini mayau berpihin ni de. Lady Millie Singh ah, tadi suai sama si dia main keliru awal sura. Tu boh tadi train lura, matau bi buka. Di lor nenek show lagi baru me. Tatau si thau me piu. Di ni lor cepat le lokasi sali ishemu Paris gu tua ya ume. Engah ni lor piannya mau bare. Engah ni jadi mangui mabinai. Husa gu nezali si ayau pulai bima bido. Lady Millie Singh mana lau mata naik bulu ro, jenau piao mesin mukunen no. Tu mesui luji lu gaun ni ya, di lu cawre mengkeli dia aku ngui cipu bunyi jama mahuk bahu. Ho ye lah dia. Lafin daya zakah semua, jenau hamin hatu bu dua biro cedelan sih gu telai bari. Tapi me lafin daya ro tu zakah semua ni, akhir ni kani cua dua ri cua, bahamah ro malu lai naik bah. Jenau le, doa dari jine dah tau kau lai mi bari. Takukulah lama pih mebiu, kemajuan ada lecshoro mebum me hajuli. Cenop yau ragu hajuli ga, cenop gu teh caci bi. Kemajuan sih nolong aro atau pih babi ya biar. Tapi me mesui jie, kemajuan itu tuin yang kelas ini aro ting mahul hadi bu. Cuka cuye swan tadi digu, Mr. Lavinta akem akem minai aw lu. Nyanjine pung poni dah biar. Cuku tadi nere, cuka tadi lu tua tenli, cuka bukau ni be. Bacaun le biar hajuli. Cenop yang mira gu haju liga, mabio be senzani bima. Tapi saya ni mabio amlam tibu. Lady Millie Singh mabio kini liga ni cuk mabio gay diri li. Tak ada li ubri epinga alu di luci yang kau melalui bo. Baru haju li. Kemiaga tu kiri dua orang tu enyong pau tu melula. Cenoga atas masih naik me milai bare. Hestin, tak ada yang nol le kemianya ngah tebi tu gu ubia. Sabu tu netu yudha ma bo ubia. Cenoga di luar biro, haju liga kau khabari. Sudu ama mahupu, tu ema bedu mahpeti nainnya ni asih de, tu secara tarili. Tapi yang berolah alu alu jamli. Mana pernah abe boh histing, sedar nai lau diga ni tuhaja rabo. Chain tarik chain yau dek kama, cenoga tempe ni bari. Cenoga tarah ha amey yang usum pih biro, migo yang otong ni pih bari. Haju liga cenoga biro miji bari. Kemia chini ni kaya yang utarago. Keh, wen berdan gu yatane tua jasu. Cenoro udah kuku jumlaro bula hajuli. Train pause ya, sekiranya li bali bo. Macam ni je. Hajuli pai roka pemimpin lawi ame ni di matumbu biha. Tu sekarang gu cenole, aku mete dobe, ube ka piu lay bari. Tapi me ti jenis karo mian ni bari. Puna vista ya kuku cenoro jauh tuari akamaro. Yang dekang oceng law pini babi. Cenoro wen me enha, mau me nyengtan ni bari. Haju liga, ini awak guru dah show tua bi berhembau tu kuku, atau macam apa pun lagi bari. Bima tu ga cenoga izin buang kay mari. Tegu jauh biri nama cenoga pai rogu. Di berhembau pun yang melu, kemih belulu tidak lebiya. Lidan katu tu ne melai bari. Mana kacau labi mendogu cang luta ke dali. Haju liga tu tu pihon pihon bari. Cenoga ada entau pih tuaro, haju liga. Lelu liba histinge. Jemu jasi ya kapiali julabi turu piala ide. Mesal lavin tengah tu kiri tua do,
အိမ်မှာတခိုးမဖောက်နိုင်နဲ့အာမခံမင်းနှုံးနေတက်ချင်နေဆိုလို့ Scotland ရဲ့ဆုံတော့ဌာနကလာစစ်စည်းတယ်လို့ပြောလိုက်တာလေအဲ့တော့လွယ်လွယ်ကူကူပဲဝင်ခွင့်ရတယ်မကြသေးခင်ကသူတို့အိမ်ကိုနှစ်ခါအဖောက်ခံခဲ့ရတယ်ဗျာဒါမှတော့ပါမသွားဘူးလို့ပြောတယ်တကားပင်းနေကိုကျုပ်စမ်းသက်စစ်စည်းတာတွေလုပ်ပြီးမနေ့ပြန်ထီပရင်ပေါက်တွေကိုလက်စစ်စည်းကြောင်လွှတ်ထားမှာမို့မထီချနဲ့လို့မှားထားခဲ့တယ်လေအော်ဟာဂျူလီရဲ့တကယ်ပါပဲခင်ဗျားမလို့တက်နိုင်ပါပြီရဲ့ ကဲအလုံးစားကြစို့အခိုင်းစီတွေကတော့အိမ်ပေါ်ထဲမှာအိတ်ကြတာဗျဒီတော့နောက်ဆက်တွေ့ဖို့တိတ်မစိုးရင်ရပါဘူးဒါနဲ့ဟာဂျူလီမိကန်တစ်တာကနေရန်တနည်းရရမှာမြုပ်ထားမဲ့ထင်တယ်နော်ဘလို့ဟစ်တင်မိကန်တစ်တာဟုတ်လားတောက်တီးတောက်တဲ့ဘာမိကန်တစ်တာမှမရှိဘူးဗျမစ္စတာလာဗင်ဒန်ကညံသွားတဲ့သူဆိုတော့မိကန်တစ်တာထက်ပိုပြီးလုံခြုံတဲ့အစီအစဉ်လုပ်ထားလိမ့်မယ်မိကန်တစ်တာဆိုတာဘသူဖြစ်
န်ကြအောင်စည်စည်ဆက်ဆက်ရှာပြီးမှအကျိုးမထူဘဲဖြစ်နေပါတယ်။ဟာဂျူလီရဲ့မျက်နှာမှာဒေါသရိပ်များပင်တွေ့လာရပါတယ်။ဟာဂျူလီပွိုက်တော့ကိုအလဲထိုးလိုက်တဲ့သဘောလား။ဒါလိုတော့မဖြစ်ဘူးလေ။ဒါလိုဘယ်အဖြစ်ခံနိုင်မလဲ။ကဲ။စိတ်ငြိမ်ထား။စိတ်အေးအေးနဲ့စဉ်းစားယုတ်တိတနံအဖြစ်ရှာစမ်းပါ။ထိုးထွင်းညာကလပ်စီးတွေကိုအသုံးချစမ်း။သူဟာသူ့ကိုယ်သူတိုးတိုးရေရွရင်ငြိမ်သက်စွာစဉ်းစားနေပါတယ်။မျက်မှောင်ကျုပ်ပြီးတော့စူးစူးဆက်ဆိုင်အဖြေရှာနေပုံပေါ်ပါတယ်။မကြမီသူ့မျက်လုံးတွေဟာအဖြေတစ်ခုခုရတိုင်းဖြစ်တတ်တယ်လို့မျိုးခက်စင်းစင်းအယောင်တောက်လာပါတယ်။ညံ့ပါပြီဗျာကျွန်တော်လဲ။ကဲမိဖို့ကြောင့်သွားကြစို့။ဘလို့မိဖို့ကြောင့်ဟုတ်လား။ကျွန်တော်ကတအံ့တော်ပြောလိုက်ပါတယ်။မဖြစ်နိုင်တာဗျာ။အခိုင်းစီတွေကမိဖို့ကြောင့်အမြဲဝင်ထွက်နေတာ။မှန်တယ်လေဟေးစတင်လူတရာမှာ69ယောက်ကအဲ့ဒီလိုစဉ်းစားမှာပဲ။ဒါကြောင့်လေအဲ့ဒီနေရာကအလုံးကြုံဆုံးဖြစ်နေတာပေါ့။တိုးလီမိုးလီအိမ်သုံးပစ္စည်းနေတဲ့ရှုပ်နေတဲ့နေရာမျိုးဗျ။ကဲမိဖို့ကြောင့်လေသွားရှာကြစို့။ကျွန်တော်လည်းဟာဂျူလီအနောက်ကလိုက်သွားပါတယ်။ပေါင်မုံဘူးများဒဲဦးများနဲ့ဂက်စ်မီဘူးတွေပါမကြမ်း။ရှာနေတဲ့သူ့ကိုမယုံနိုင်အောင်ဖြစ်ပြီးကြည့်နေမိပါတယ်။နောက်ဆုံးမှာတော့အကျိုးမဲ့စောင့်နေရတာကိုညင်းငွေလာပြီးစာကြည့်ကန်ထဲကိုထွက်လာပါတယ်။ကျွန်တော်ဖို့ကတော့စာကြည့်ကန်လိုနေရာမျိုးမှာပဲဒီစာကိုတွေ့နိုင်လိမ့်မယ်လို့ယုံကြည်ထားပါတယ်အချိန်ဟာ4:15မိနစ်ရှိပြီဖြစ်နေတော့မကြမီအာယုံတက်ပါတော့မယ်ဒါကြောင့်မနစ်အနေငယ်သာရှာကြည့်ပြီးကျွန်တော်လဲမိဘကန်းကိုပြန်သွားလိုက်ပါတယ်မိဘကန်းကိုပြန်ရောက်တော့ကျွန်တော်လဲရုတ်တရက်ကြက်တီတည်သွားမိပါတယ်အကြောင်းရင်းကမိသွေးလောင်ကန်းထဲမှာတကူလုံးညက်ပတ်စွာမတ်တက်ရက်နေတဲ့ဟာဂျူလီကိုတွေ့လဲရတဲ့အတွက်ကြောင့်ပါပဲသူ့မျက်နှာဟာအလွန်စိတ်ထက်သန်နေဟန်ရှိပါတယ်ဟုတ်တယ်မိတ်ဆွေကြီးဒီလောက်ညက်ပတ်ဆုပ်ပြက်နေတာမျိုးဟာကျုပ်ရဲ့တဘာဝနဲ့တော့စန့်ကျင်ပါပေါ့ဗျာ။ဟာဂျူလီရဲ့လာဗင်တန်ကဒီမီးသွေးပုံအောက်မှာတော့ဟွမ်းမထားတော့ပါဘူးဗျာ။ခင်ဗျားတိတိကျကျကြည့်အောင်ဟေးစတင်။ကျုပ်ကမှမီးသွေးရအမှုန်နေပေးနေပေမဲ့ကျုပ်ရှာနေတာမီးသွေးပုံလည်းမဟုတ်ဘူး။ထို့အခါမှပဲမီးသွေးပုံအနောက်ရှိဆင်တစ်ခုပေါ်ကထင်းတုံးတွေကိုကျွန်တော်တတိထားမိပါတယ်။ဟာဂျူလီကထင်းတုံးတွေကိုတစ်ခုပြီးတစ်ခုယူကြည့်ပြီးအောက်ကိုချစီနေရင်းနဲ့အာမီနိတန်တူတူရေရွတ်လိုက်ပါတယ်။ဟေးစတင်ဓာပါတယ်မဟုတ်လားပေးစမ်းပြကျွန်တော်သူ့ကိုဓာလှမ်းပေးလိုက်တဲ့အခါသူကထင်းတုံးတုံးအတွင်းကိုဓာထည့်ပြီးကလန့်လိုက်ပါတယ်ထင်းတုံးဟာနှချမ်းကွဲသွားပြီးအထဲမှာအခေါင်းဖြစ်နေလို့ထိုအထဲကတစုံတစ်ခုကိုဟာဂျူလီထုတ်ယူလိုက်ပါတယ်တရုတ်နိုင်ငံဖြစ်တည်သားဘူးလေးပါလားတော်တယ်ဗျကျွန်တော်စိတ်မထိန်နိုင်ပဲအသွန်ထွက်ပြောမိပါတယ်ဟေးလူတူတူဗျအင်းစီတွေကြားကုန်ပြီကဲလာအလင်းရောင်မထွက်ခင်ပြန်ကြစို့တစ်တာဘူးငယ်လေးကိုသူ့အိတ်ထဲမှာထည့်ပြီးမီးသွေးလောင်ကန်းထဲကထွက်လို့အဝတ်တွေကိုခါလို့ကျွန်တော်တို့လာလန်အတိုင်းပြန်ထွက်ခဲ့ကြပါတယ်ဒီနောက်တော့လန်ဒန်မြို့လေကိုခက်သွက်သွက်ရှောက်ကြပါတော့လေဘလို့စိတ်ကူးနေများဒီလိုနေရာမျိုးလာခွက်ထားပါလေထင်းတုံးယူသုံးတဲ့အင်းစီတွေတွေ့သွားကြမှာပေါ့မဟုတ်ဘူးလားဟာဂျူလီကျွန်တော်ကအပြစ်တင်ပြီးတော့ပြောပြပါတယ်အော်ဟစ်စတင်ရေဒီလိုဇူလိုင်လာမျိုးမှာလားနောက်ပြီးထင်းမုံရဲ့အောက်ဆုံးကတုံးနေမှာဗျတိတ်ယူပြီးတော့ထင်းစရာမရှိတဲ့နေရာပေါ့ဗျာဟောဟိုမှာတက္ကစီတစ်စီးလာပြီဗျို့အိမ်ပြန်ပြီးရေမိုးချိုးတရေးလောက်မေးလိုက်ကြစို့ညကတွေ့ကြုံရတဲ့စိတ်လှုပ်ရှားစရာဒီကြောင့်ကျွန်တော်လဲနောက်ကျမှအိပ်ပျော်သွားပါတယ်နေ့တနေ့ထိုးကန်ဒီမှာပဲကျွန်တော်ဧကန်းကိုထွက်လာနိုင်ပါတယ်လက်တင်ကလထိုင်တလုံးပေါ်မှာမှီထိုင်ပြီးတော့တရုတ်တစ်တာဘူးငယ်ကိုဖွင့်လျက်ထိုထဲကစာကိုစိမ့်ပြေနှပြေထုတ်ဖက်နေတဲ့ဟာဂျူလီကိုကြည့်ပြီးကျွန်တော်အံ့အားသင့်သွားပါတယ်သူကတော့ကျွန်တော်ကိုပြုံးရွေးကြည့်ပြီးကင်ထားတဲ့စာကိုထောင်ပြပါတယ်လေဒီမီလီစင့်ပြောတာအမှန်ပဲဗျို့ဒီစာကိုနေစားလေးသာဖတ်ရရင်လုံးဝခွင့်လွှတ်နိုင်မှာမဟုတ်ဘူး
Yiza sari de maro, a tezong, a kezong, lusuyame hasting, eh? Ha, kemiagale. Edisau, papu macomu bia. Malotin at lobe. Oh, ha juli boirogaro, lochina, loma bobia, bafile. Tuga sago ete pian teying, ka e neve pian piobari. Tane ha juli. Not who tashi de bia. Jem who check ye capiao, mania judonale, they come she de lobe. Joka de ka she will look down hobu hasting. A mood who line it ali. Chenole, do ne shame and yen obe, pacomia go that don't like body. A mean jem to rago, and yen poamani lure at twa jump here body. Ligatella than charibu. Hajuli gap your body. Era lady mili simpili me. Chenore a lotion mankily ha, tiluze pimbiani de mianane win labi. Hajuli kind hare sa ine pungego, mien like danebe. Pioshine a muya pieta body. Oh, Luji min tui gebi go. To lai da shi. Api makin e niri tong e yari bia. Tabi me mishna la vinta nga ro te ya sui ma ma ho pa bu. Sa o ji ba o. Di sa ho pa re no. Ha ju li ga sa e ko pi lai do. Tu ma ga sa e te ko ji bi. Ho pa re shi. Ti nao ma ha ju li ga a chao zon pio pia ro. Tu ma ga ta an to o na thao yin e. Sa wei bo ga bu ngay li go. Ju bu a tue le lan lai ba re. Sate tare, deo tita bungeli pipare. Dibule uro, tame busy pi, geno tintayali me. Hajuliga to do pio body. Di kama, geno gale. Ho debia, geno ninele dibule go, a tame manine, tintajena bia. Lady quimpune me temaye. Jamaru mingla waja, detect only lesson yabazi meche. Jamaga jesuma meet a babu, lujimino ye. Tumaga ye ye mumone piovi, pugo lan you bari. Tabi me ha juliga, pugo lepien uzo otalai bi. Mapie bule, di dan biao miro, kamama bio bari. Dido, mu de miga. Bao sulurale shin. Atan pepiane pian mi bari. Ha juliga, pugo, cocan lai bido. Purema bari shi di sura, chija yao. Puga nasin lotari bia. A po sema sa u tetari. Ao semaro. Hajuliga, pione yene. Titae out sin lego, cut the tone lay like be, to lepawago, pian pia bari. Lepawabo magaro, pian pian lele, premiaji le lone, palelongi nalongo, twila yabari. Piro hajuliga, pio bari. Bon la nega yernazaima, a coca yari hari pima babe. Dagaro ye mujeka, pione malime. Hajuliga is a car asoma, and artin do yala on. Enganegani, ye mujek twala bari. Amiu de Migaro, Hajuli go chibi. To babi yeshi. Chamago, the long name panaino. Toke do pure body. K. Gadi ye. Jem hujaga win pure body. Puegaro soso tami. Lavin dan lo tugo do corre me and mesu le pamitare eque. Lavin dan a cigaro, the nigga holama atacanayari. Yeranari tuzi bare, lutinia lupimabo. Tabi me tua minute party. A name abe lo lunche jong watagate ali. Menu shalom matuidago. Mr. Hajuli boyroga, tree on shanai no. Puebi dora boque. Jemu jacka. Lady Millicent and Mika. Gati sure and mute the migu panko dobirino. Hajuliga, senza yene genogu shimpia bari. To my appendi, Lueni daga sabi, matinga picketabo. Kemiaru, England imaga. Lady Lucore, Lugonda, mute the midiha, a buku toyon thing, which a woman. Panaguro, Kanyanyan, Longwa Massive Ubia. Lady Mili Singaro, Tambuji, Woody Wotabi. Pana Aposa, Sitarago. Piro Lady Mili Sing a Seku, Kemiao, Joyo, Mamie Mujabuli. Erago, Dime Male, Timabe. Lady Siga, Landango, Tila Pitam Hobuli. Panadi, Tubiores Alanye, Mienago, Pongarai. Eradi at the Pawa Majabe, Sassanido. Pobita Naya Kaimala Bobia. Teo Tidaline Sardasan Jongaro. Tulu the kind of tea tarek is a pimabe. Tabi me what are any agaro. Holama ti doare, Mr. Laughing Tanya Sikube Chilime. Hasting ye. Kemiatani at Jogu Biogeram, you not a bio malapia. Doze a loca daria. Joshini daron, tijame matimu surali. Ke, Palule, a kuro, turukura, matana in a kisa muma. Jogura, lula, ani jabayo labia. Hokeba kemia, dinate in sepigere. Menaponzo amuse me, Pahililo amiare, Badavian Sundal Salan, Sa Songaro, Timabe Pisonabi Piapari, Kamia, Abinasa Mutra,
အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။